မင်္ဂလာပါမြန်မာပြည်ကျိုးဆောင်နေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်စမ်းကြောင်းမြို့နယ်မှာရှိတဲ့မြင်းကြီးထက်အရောင်းလေးတစ်ခုနဲ့မိတ်ဆက်ပေးခြင်းတယ်မြင်းကြီးထက်ဆိုပေမဲ့သူကမြင်းကြီးထက်ကိုပါတယ်တိုက်သိဖြစ်တဲ့ဆက်ရှိပေးဟိုက်ဖြစ်တဲ့အတွက်အပေါ်မှာထက်ကိုဆိုပေမဲ့တော်တော်မြင့်တဲ့ထက်ကိုတစ်ခုတွေ့ရတယ်တီနီယာ location က Time City နဲ့တော်တော်ကိုနီးရဲဆိုတာကိုတွေ့ရတယ် location လောကပြောကြမလို့ဘူးဆိုင်ကန်သမားတွေလည်းအရန်အဆင်ပြေတယ်နောက်တစ်ချက်ကျွန်တော်ပြောချင်တာကရုံနဲ့ဖွင့်မယ်ဆိုလဲတော်တော်မိုက်တယ်ဆိုတော့တွေ့ရတယ်နှစ်ထပ်ပြတဲ့အတွက် square feet ကပြည့်ရတယ်အခြေဝန်းကကျွန်တော်ဗီဒီယိုထဲမှာကျွန်တော်ပြောပြပေးမှာဖြစ်တယ်ကျေးဇူးတင်တယ်ကျွန်တော်တို့ဆက်သွယ်ခြင်းလဲဆိုကျွန်တော်ဖုန်းနံပါတ်က3995683333ဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်ကျွန်တော်ဖုန်းနံပါတ်က3995683333ဖြစ်ပါတယ်ကျွန်တော်ကိုဆက်သွယ်ပြီးတော့အခန်းရဲ့အကြောင်းအရာအားလုံးကိုမေးမြန်းစုံစမ်းလိုက်ပါတယ်ကျွန်တော်မှဒီပုံစံနဲ့အလားတူတူတဲ့အခန်းလေးတွေအများကြီးရှိပါတယ်အခန်းလေးရဲ့ဇီနိုကိုကျွန်တော်အပေါ်မှာပေါက်ပြပေးထားပါတယ်။ကျေးဇူးတင်ပါတယ်။ဗီဒီယိုလေးကို like ပါကြည့်ရှုဖို့ဖိတ်ခေါ်ပါတယ်။ဒီလေးကဟာ Time City နဲ့တော်တော်ကိုနီးရဆိုတာကိုတွေ့ရတယ်။လမ်းဝင်ထားတော်တော်ကိုတားတဲ့လမ်းမကြီးနဲ့တော်တော်နီးရဆိုတာကိုတွေ့ရတယ်။ဆိုတော့အိမ်ထဲကိုကျွန်တော်ကူဝင်ကြည့်လိုက်အောင်။အိမ်ထဲဝင်ဝင်ချင်းကျယ်ဝန်းတဲ့ living room ကိုတွေ့ရတယ်။လေဗင်းတော့ကကြော်လာပြီဆိုရင်လေကားတစ်ခုအပေါ်တက်ကိုတက်တဲ့လေကားရှိတယ်ဒီမှာထပင်းစားကန်လေးတစ်ခုတွေ့ရတယ်ထပင်းစားကန်လုံးချင်လဲလုံးလို့ရတယ်အရှိကလည်းတော်တော်ကျယ်တယ်ဆိုင်ကန်သမားတွေတော်အဆင်ပြေတယ်ဆိုတော့ကိုတွေ့ရတယ်ဆိုတော့အိန္ဒိယမိဘကန်လေးကလည်းမိုက်တယ်ဆိုတော့ကိုတွေ့ရတယ် Okay ကျွန်တော်တို့အပေါ်ထက်ချက်လေးတက်ကြည့်လိုက်ရအောင်เนาะနေရာလေးကတော်တော်ကောင်းနေဗျကျွန်တော်ကြည့်ရတော့ဆိုရင်လေအပေါ်တက်လေဝါတော်တော်ကျဲတဲ့ဟာကိုတွေ့ရတယ်။အော်ထူးဆန်းတာဒီမညာဟာကျွန်တော်တို့အပေါ်တက်မှာလဲမိဘကန်အိန္ဒိယချူကန်ပါပြီးသားဆိုတော့တော်တော်မိုက်တယ်။တော်တော်မိုက်တယ်ဆိုတော့ကိုတွေ့ရတယ်။ဒီနေရာဒီ Time City လို့နေရာနားလေးမှာဒီဈေးလေးနဲ့ဆိုတော့ကတော့တန်တဲ့ထဲမှာပါတယ်ခင်ဗျဟုတ်တန်တဲ့ထဲမှာပါပါတယ်ခင်ဗျโอเคကျွန်တော်ပြန်ဆင်းလိုက်ရအောင်เนาะအင်းဒီကတော်တော်ကိုပြောစရာမရှိဘူးပြင်ထားပြီးသားတကယ်လက်တင်နေဗျာလက်တင်နေနေရုံပဲဆိုတော့ဘာမှကိုလှုပ်ချက်ကိုမရှိဘူးဆိုတာကိုတွေ့ရတယ်ချက်ချင်းလူငါတင်လို့ရတယ်ဆိုတာကိုတွေ့ရတယ်ယေရှုတင်ပါတယ်ယေရှုတင်ပါတယ်